ပါလီကျွမှုနိုင်ငံသားတွေ7ရက်အထိနေထိုင်နိုင်တဲ့ဗီဇာအတစ်အမျိုးကိုအင်ဒိုနီးရှားကခွင့်ပြုပေးခဲ့ပါတယ်။ဒါဟာပါလီကျွန်းကနိုင်ငံသားတွေရဲ့ဒုတိယအိမ်အဖြစ်ပြုလုပ်နိုင်မယ့်ဗီဇာဝရအတစ်ဖြစ်တယ်လို့လည်းအင်ဒိုနီးရှားနိုင်ငံလူဝင်မှုကြီးကြပ်ရေးဆိုင်ရာယာယီညွှန်ကြားရေးမှုချုပ်ကပြောခဲ့တာပါ။ပါလီကျွန်းတဲ့တခြားနိုင်ငံတွေကိုနိုင်ငံခြားခရီးသွားတွေကိုလာရောက်လည်ပတ်ဖို့ဆွဲဆောင်တဲ့ယူရချ်ပါလို့သူကပြောပါရတယ်။ဒုတိယအိမ်ဗီဇာအစီအစဉ်အတစ်အရာ နိုင်ငံသားတားတွေဟာ9နဲ့3ခုဆင်းနေအခြေအနေနဲ့ပြီးလူအပ်ချက်တွေနဲ့အညီလှုပ်ရှားမှုအမျိုးမျိုးကိုလည်းလွှတ်ဆောင်နိုင်မယ်လို့လည်းဆိုပါတယ်စိုက်ဝင်စာတူတွေနဲ့ဗန်ဆင်းထဲမှာအနည်းဆုံးအမေရိကန်ဒေါ်လာ300ချော်ရှိရမှဖြစ်ပြီးအနည်းဆုံး36လသက်တမ်းရှိတဲ့နိုင်ငံကုလက်မှတ်ရှိရမှဖြစ်တယ်လို့သတ်မှတ်ထားပါတယ်အင်ဒိုနီးရှားနိုင်ငံပါလီမန်နိုင်ငံရခြားကိုယ်စားလှယ်တွေထောင်နဲ့ချီရောက်ရှိလာနိုင်တဲ့ G20 ထိပ်သီးအစည်းအဝေးကိုလာမယ့်နိုဝင်ဘာလမှာအင်ရှင်ဖြစ်လက်ခံခြင်းပဖို့လည်းရှိနေတာပါဒုတိယအင်ဆူနဲ့ကာလာရှိနေတိုင်းတွင်ပြေးတဲ့ဗီဇာစီမင်းအသည့်တွေဟာ အခုနေ့ဒီဇင်ဘာ25ရက်နေ့မှာဆအတင်အတက်ဝင်မှာလည်းဖြစ်ပါတယ်။ဒီလူဝင်မှုကြီးကြပ်ရေးမူဝါဒဟာကမ္ဘာစည်းဝါရေးအခြေအနေဒီချားမာနိုင်ငံခြားသားအချို့အင်ဒိုနီးရှားမှနေထိုင်ပို့နေအင်ဒိုနီးရှားစည်းဝါရေးအတွက်အပြူတဘောဆောင်တဲ့အထောက်အကူဖြစ်စေဖို့အတွက်ဗန်နာယီမဟုတ်တဲ့မက်လုံးတွေတေကတခုဖြစ်တယ်လို့လူဝင်မှုကြီးကြပ်ရေးယာဉ်ညွှန်ကြားရေးမှုချုပ်ကထပ်လောင်းပြောကြားခဲ့ပါတယ်။ကမ္ဘာ့လက်ခ í းတွေရဲ့အပေါ်အမြီခုံနေရတဲ့ဘာလီဟာ COVID-19 ကာလအတွင်းမှာ COVID ကပ်ရောဂါကြောင့်အထီးကျန်ဆုံးဖြစ်နေဖြစ်လာပြီးစည်းဝါရေးအခြေအနေမှာလည်း2020ခုနှစ်မှာ ကိုထရမ30ရက်ကြာကတည်းကရှိခဲ့ရာမှာနှစ်ထပ်တန်းမ4လကုန်ရက်ကတည်းကအထီးကြာစင်းခဲ့ရတာပါဒုတိယအိမ်ဗီဇာကလူတွေကိုပါလီမန်ကာလရှိကြာနေထိုင်ဖို့ခွင့်ပြုမှာပါအဲ့တို့တော့ဧည့်သည်တွေဟာဟိုတယ်မှာနေဖို့မလိုတော့ဘူးဆိုကြတဲ့ကေကခီးတွားကဏ္ဍတစ်ခုလုံးမှာရှိနေတဲ့ကျွန်တော်တို့ကမလိုအပ်တော့ဘူးလို့ပြောလိုက်တာပါပဲလို့ကေယွန်နီရှာခီးတွားအေဂျင်စီရဲ့အကြီးအကဲပူတူဝီနာစထရာကထုတ်ပေါ်ပြောကြားထားပါတယ်